ဟုတ်ကဲ့ပါဆရာဦးပေတန်မင်္ဂလာပါခင်ဗျပထမဆုံးအနေနဲ့ကျွန်တော်မေ့ချင်တာကရခိုင်မှာဆိုလို့ရှိရင်အခုခိုးဆိုးလူရွေးမှုတွေများပြားလာနေတယ်လို့သိရတယ်ပေါ့နော်အခုလိုမျိုးဒုစရိုက်မှုတွေများပြားလာတာဘလို့အကျိုးဆက်တွေရောက်ဖြစ်မလဲဆရာရဲ့အမြင်သဘောထားလေးကိုသိပြရစေဆရာအဓိကတော့ဥပဒေစိုးမှုမှုပေါ့အဲ့ဥပဒေစိုးမှုမှုအဲ့လိုဖြစ်လာရတဲ့အကြောင်းရင်းကဆင်းရဲနှောင်းပါမှုပေါ့လူထုတွေကပြည်သူတွေကတော်တော်ကိုဆင်းရဲနှောင်းပါမှုဖြစ်နေတယ်ဒါဟိုကုံစင်းတို့ကလည်းမတန်ဆက်ကြီးနေတော့အရှုစားဝတ်နေပြီးခက်ခဲတွေ့နေတယ်။အဲနတ်မှန်သမင်းတော်မစားနိုင်တဲ့လူတွေလည်းရှိနေတယ်။ဆိုတော့အဲ့လိုအခြေအနေမျိုးမှာပေါ့နော်သူတို့အနေနဲ့အဲရွေးစရာတလန်းကတော့အဲ့လိုပေါ့လူစည်မှုလုံကပေါ့အဲ့လိုနဲ့သူတို့အတမွေးရတယ်ဆိုတော့ဥပဒေစိုးမှုမှုရှိတဲ့နေရာတွေမှာအာတော့တိတ်မဖြစ်ဘူး။ဥပဒေမစိုးမှုနိုင်တဲ့နေရာတွေမှာကျတော့ဟောဒါတွေကဖြစ်တယ်ဆိုတော့အများအားဖြင့်တော့ULA နဲ့ဒီစစ်ကောင်စီချာနေရာမျိုးတွေပေါ့အဲတချို့စစ်ကောင်စီကလည်းပဲဒီစစ်တပ်မျိုးပေါ်မှာတောင်မှဒီလိုလုပ်ငန်းတွေဒီလိုခိုးဆိုးလူရဲမှုတွေရှိတယ်ပြီးတော့အများအားဖြင့်တော့ ULA ထိန်းချုပ်နေမြန်မာတော့ဒါမျိုးဖြစ်ခဲ့ပါတယ်အဲဒါမျိုးတွေနဲ့တခြားမျိုးနဲ့ဆက်ဆက်တဲ့နေရာတွေပေါ့အဲနေရာတွေမှာတော့ ULA ရဲ့လက်တာကမပြီးတော့ဒီစစ်ကောင်စီရဲ့ထိချုံမျိုး area တဲမှာကြတော့သူတို့ဘက်ကလည်းဥပဒေစိုးမိုးရေးကိုမလုပ်နိုင်ဘူးအဲအဲ့လိုအကြောင်းရှက်တွေကြောင့်ဒါခိုးဆိုးလူရမှုများလာတာဖြစ်တယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဟောင်းဟုတ်ကဲ့ပါဆရာရခိုင်မှာဆိုလို့ရှိရင်အရင်ကတည်းကဒါစီရေးနိုင်ငံရဲ့အခြေအနေတွေနဲ့ပြည်သူတွေဆင်းရဲဒုက္ခရောက်ခဲ့ရတယ်ဒီနှစ်မှာဆိုလို့ရှိရင်လေမိုခါမုန်တိုင်းဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်ပြည်သူတွေဆုံးရှုံးနေနာမှုတွေများခဲ့တယ်ပေါ့နော်ဆိုတော့ဒီလိုမျိုးဖြစ်စဉ်တွေကြောင့်လေဒါဒေသအတွင်းမှာဒုစရိုက်မှုတွေများပြားလာတယ်လို့ပြောလို့ရမလားဆရာဟုတ်ပါတယ်ရခိုင်ကဒီကွာရာချင်းစီနဲ့တကနောက်ပိုင်းမှာလည်းပဲသဘာဝဘေးအန္တရာယ်ရှိရပေါ့ဟိုကလိုနောက်ပြီးတော့ဒီရေကြီးမှုတွေဆက်တိုက်ဖြစ်လာတယ်ဆိုတော့ကုန်စင်းတို့တွေကလည်းပြီးမှမှလည်းတက်တယ်ဒီမှာကျတော့နှစ်ဆလောက်ထိုးတက်သွားတာပေါ့အဲအဲ့ဒါအကြောင်းလည်းပါတယ်သူတွေကအလုပ်လည်းမဖြစ်ကြတယ်အလုပ်အကင်ရှိကြဘူးနိုင်ငံခြားဟိုအရဝေးမှာသွားပြီးတော့အလုပ်လုပ်ကြတယ်အဲကုဒေတာမှာကြတော့အဲခုနလိုဟိုအသက်မွေးဝမ်းကြောင်းတွေအမခန့်ချက်တွေကိုကလည်းမရှိဘူးပေါ့နော်အဆီဆိုတာရှိတာအဆူရဆက်ဆက်ပေါ့ရခိုင်ပြည်မှာအဲလိုအသက်မွေးဝမ်းကြောင်းလုပ်ငန်းတွေမရှိတဲ့အခါမှာအာဒီ NASA ခြားစားနေရတဲ့အချိန်ရောက်သွားတာပေါ့နော်အဲဒါကြောင့်ဒီလိုဖြစ်လာဖြစ်ရတယ်လို့ဟိုဖတ်ရှင်ပြောရင်လည်းဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာနောက်ထပ်မိန့်ခွန်းတစ်ခုပါအခုရခိုင်မှာဆိုလို့ရှိရင်ရခိုင်တက်တော်အေးနဲ့စစ်ကောက်စီတက်တော်အလွယ်တဘောအပိတ်ခက်ရစေးထားတယ်ပေါ့နော်အခုလိုမျိုးအပိတ်ခက်ရစေးထားပေမဲ့စစ်ကောက်စီကဒီခရီးသွားလာရတဲ့ဂုံစီစီးဆင်းမှုတွေကိုပိတ်ပင်တင်းကျဲမှုတွေလုပ်နေတဲ့အပေါ်မှာပါဆရာရဲ့အမြင်တဖော်ထားလေးသိပြရစေဆရာအဲဒီလိုစစ်ကောက်စီကပိတ်ဆို့ထားမှုတွေပေါ့နော်ဟိုကျမ်းမာရေးအစဒီစာနာရေးခါပြီးအကုန်လုံးပိတ်ဆို့ထားခဲ့တဲ့ကိစ္စရရှိတယ်အဲလိုကန္နထားမှုတွေကြောင့်ဟုတ်ကျွန်တော်တို့ကုန်စင်းတွေမတက်သင့်မတက်သွားတာလည်းဖြစ်တာပေါ့နော်ဟောအချိန်ကြန့်ကြာပြီးတော့တပြီးပို့ဆောင်ရေးတပူပြီးတော့မြင်းမလာတာပေါ့ဟောဒါကအမှန်မှန်ရခိုင်မှာအဲလိုလို့ဆရာအကြောင်းမရှိဘူးစစ်ကောင်စီနဲ့ရွယ်လေးကလည်းချင်းချင်းအင်းဒါတိုက်ပွဲတွေကိုနားလည်မှုနဲ့ရပ်စစ်ထားတာရှိရဲ့အဓိကအကြောင်းရင်းကတော့ဒီလူသားချင်းစာနာမှုဆိုင်ရာအခက်အခဲတွေတွေ့ရပ်စစ်ထားခဲ့တာဖြစ်တယ်အဲ့ဒီကလည်းအလိုရိတ်ခါတွေပိတ်ပင်တာကအစနော်တရွာတွေကိုလက်နေကြီးနဲ့ပိတ်တာဒီအဲ့လိုဒီလိုဒုက္ခရောက်နေတဲ့အတွက်စစ်တီရင်းခဲ့ကြတာဖြစ်တယ်အခုလည်းစစ်တီရင်းကြတဲ့ကာလဆိုတော့ဒီစီကန်းချက်တွေကိုတော့လိမ့်နာရမှာပေါ့လူသားလူသားချင်းစာနာမှုဆိုင်ရာအထောက်ပံ့နေစစ်နယ်လည်းမဆိုင်ဘူးနိုင်ငံရေးနဲ့လည်းမဆိုင်ဘူးအဲ့ဒီကိစ္စတွေကပိတ်ပင်ထားတယ်ကုန်းလမ်းရေလမ်းတွေလည်းအခုအကန့်အသတ်တွေအစ်စ်စ်တွေများတယ်ခွင့်ပြုချက်တွေမရှိဘဲမမတရားဘာညာလှုပ်ထားတဲ့အခါမှာကုန်စင်းတို့ကမတက်သင့်မတက်နေတာပေါ့အဲဒီကိစ္စလည်းအဓိကအကြောင်းရင်းနဲ့မှာပါတယ်သူပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာနောက်ဆုံးမေးခွန်းပါအခုရခိုင်မှာဆိုလို့ရှိရင်ဒီလိုမျိုးခိုးဆိုးလူရဲမှုတွေဒုစရိုက်မှုတွေများပြားနေပေမဲ့လေတာဝန်ရှိသူတွေအနေနဲ့စုံစမ်းဖော်ထုတ်မှုတွေအရေးယူမှုတွေအားနည်းနေတယ်လို့လေဒေသခံတွေဝေဖန်ပြောဆိုမှုတွေရှိရပေါ့နော်ဆိုတော့အခုဒါရခိုင်ပြည်တွင်းဥပဒေစိုးမိုးမှုနဲ့ပတ်သက်ပြီးတော့ဆရာရဲ့အမြင်သဘောထားလေးလေးသိပြရစေဆရာကျွန်တော်နေမှာပေါ့နော်ကျွန်တော်တို့ကတော့နေမှာနေရဗျဒါ ULA ရဲ့ထိန်းချုပ်နေရာတွေပေါ့ULA မထိန်းချုပ်နိုင်တာဆိုဟိုအလားစစ်ကောင်စီကထိန်းချုပ်နိုင်တာဆိုနေရာတော်နေတော့ပါလိမ့်မြို့ကြီးတွေလောက်ပဲသူတို့အရှိစိတ်နေရာလောက်ပဲ
ဒီလိုဘက်ကအထင်းရှုံနိုင်တဲ့အနေထားရှိရဲ့ဒါတောင်ကအဲ့ဒီနေရာတွေမှာဒီလိုဘဒုစရိုက်မှုတွေမကြာခဏဖြစ်တာတွေရှိတယ်လူတောင်မှုတွေဖြစ်တာပြီးနောက်ခိုးဆိုးလူရဲမှုဖြစ်တာပြီးအများအားဖြင့်မြို့မှာဖြစ်တာများတယ်အနေမှာဆိုတော့ရွယ်လေးအေးလက်တံကလက်လန့်ပြီးတခုတွေဒုစရိုက်သမားတွေမလှုပ်ရှားရဲဘူးမြို့ပေါ်မှာကြတော့ဟိုဟိုဘက်ကလည်းလက်လန့်မမီဒီဘက်ကလည်းစီရီယာကိုမလုံနိုင်ဆိုတဲ့ဟာကိုအခွင့်ကောင်းယူပြီးတော့ဒုစရိုက်သမားတွေကအဲ့လိုလှုပ်ရှားကြတာပေါ့အဲ့လိုအရှင်မျိုးတော့ရှိတယ်ဟုတ်ကဲ့